မြန်မာနိုင်ငံရဲ့အဓိကပုဂ္ဂလိကဘဏ်ကြီးတစ်ခုဖြစ်တဲ့ခရိုနီဇော်ဇော်ပိုင် AR ဘဏ်ဟာစိုက်ဘာတိုက်ခိုက်ခံရပြီးဘဏ်သုံးစွဲသူတွေရဲ့ကိုယ်ရေးအချက်လက်တွေအချို့ပြင်ပကိုအမှန်တကယ်ပေါက်ကြားသွားခဲ့လို့ဘဏ်ဘက်ကတရားဝင်ဝန်ခံထုတ်ပြန်လိုက်ပါတယ်။ဒီတိုက်ခိုက်မှုနဲ့ပတ်သက်ပြီးနာမည်ကြီး ransomware နဲ့ data ခိုးယူငွေညှစ်လေးတွေပြုလုပ်လေ့ရှိတယ်။ Lapsus Dollar Hacker အဖွဲ့ကတော့ဒီဖြစ်ရဟာသူတို့လက်ချက်ဖြစ်တယ်လို့ဇွန်လ23ရက်နေ့မှာ data ပေါက်ကြားမှုတွေကိုဖော်ပြလေ့ရှိတဲ့ leak site တွေမှာကြေညာခဲ့ပါတယ်။ဇွန်လ23ရက်နေ့က cyber တိုက်ခိုက်မှုနဲ့ data ပေါက်ကြားမှုတွေကိုစောင့်ကြည့်ဖော်ပြပေးတယ်။လှုပ်ဝက် website တွေမှာ AR ဘဏ်ကိုသားကောင်ဖြစ်စည်ရင်းသွင်းထားတဲ့အထောက်အထားတွေထွက်ပေါ်လာခဲ့ပါတယ်။ Lapsus Dollar အဖွဲ့ရဲ့ဖော်ပြချက်အရသူတို့ဟာ AR ဘဏ်ရဲ့ main platform ကနေ data အပြည့်အစုံနဲ့သုံးစွဲသူတွေရဲ့ကိုယ်ရေးကိုတာခွဲခြားသတ်မှတ်နိုင်တယ်။အချက်လက်တွေကိုရယူထားတယ်လို့လည်းဆိုထားပါတယ်။အဲ့ဒါအပြင်ဘဏ်ဘက်ကဆက်သွယ်ညှိနှိုင်းတာဒါမှမဟုတ်ငွေပေးချေတာမလုပ်ဘူးဆိုရင်အဲ့ဒီ data တွေကိုပြင်ပကိုရောင်းချသွားမယ်လို့လည်းချင်းချောက်ထားပါတယ်။ဒါပေမဲ့လည်း AR ဘဏ်ဘက်ကတော့ hacker အဖွဲ့ပြောသလိုပင်မဘဏ်စနစ်တစ်ခုလုံးပေါက်ကြားသွားတာမဟုတ်ဘူးလို့လည်းညင်းဆိုထားပါတယ်။ဘဏ်ဘက်ရဲ့ထုတ်ပြန်ချက်အရ application portal အဟောင်းတစ်ခုကငွေကြေးဆိုင်ရာမဟုတ်တဲ့ရှောက်လွှာအချက်လက်အချို့သာပြင်ပကိုပေါက်ကြားသွားခဲ့တာဖြစ်တယ်လို့လည်းဆိုပါတယ်။ AR ဘဏ်ရဲ့ထုတ်ပြန်ချက်ထဲမှာတော့ AR ဘဏ်မှာအသုံးပြုခဲ့တဲ့ application portal အဟောင်းတစ်ခုကငွေကြေးဆိုင်ရာမပါဝင်တဲ့ရှောက်လွှာအချက်လက်အချို့ပြင်ပကိုပေါက်ကြားခဲ့တဲ့ဖြစ်စဉ်တစ်ခုဖြစ်ပွားခဲ့တယ်လို့လည်းဖော်ပြထားပါတယ်။အဲ့ဒါအပြင်အဲ့ဒီ portal အဟောင်းဟာဘဏ်ရဲ့ပင်မငွေကြေးစနစ်တွေဖြစ်တဲ့Core Banking System, AR Pay System နဲ့ကတ်စနစ်တွေကိုဓာတ်ရိုက်ချိတ်ဆက်ထားတာမရှိဘူးလို့လည်းဘဏ်ဘက်ကပြောကြားထားပါတယ်။အဲ့ဒါကြောင့် AR Pay Internet Banking နဲ့ Mobile Banking စနစ်တွေမှာထိခိုက်မှုမရှိပဲပုံမှန်အတိုင်းဆက်လက်သုံးစွဲနိုင်တယ်လို့လည်းအာမခံထားပါတယ်။ဘဏ်ဘက်ကတော့ဒီဖြစ်စဉ်ကြောင့်သုံးစွဲသူတွေစိတ်အနှောက်အယှက်ဖြစ်ခဲ့ရတာအတွက်တောင်းပန်ကြောင်းနဲ့စိုက်ဘာလုံခြုံရေးစနစ်တွေကိုပုံမတိုးမြင့်ဆောင်ရွက်နေရလို့လည်းသတင်းထုတ်ပြန်ထားပါတယ်ရှင်။